Hi အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ Big Boss Reaction Channel နေကြိုဆိုလိုက်ပါတယ်ခင်ဗျာဒီနေ့မှာကျွန်တော် Channel ထဲကိုရောက်ရှိလာသူ Yes တင်အဆက်ဆက်အရာရာအားလုံးပဲစင်ပြကြပါစေလို့ကျွန်တော်ဒီကနေ့ဆုတောင်းပေးလိုက်ပါတယ်ခင်ဗျာဟုတ်ကဲ့ကျွန်တော်တခုတင်ပြပေးမဲ့သတင်းလေးရပါဘောနော်ဒီမှာအလာကအကြံစိုးတွေနေဘောနော်ဘလိုမျိုးအကြံရုပ်ညှက်ပတ်တဲ့အကြံတွေဘလိုထုတ်နေလဲဆိုတဲ့ဟာကိုဝိုးရီမျိုးစင်ကထောက်ပြထားတဲ့ဗီဒီယိုဖော်ထုတ်ထားတဲ့ဗီဒီယိုရဲ့သတင်းလေးတွေပြောထားတဲ့ဗီဒီယိုဘောနော်ကျွန်တော်ကြည့်ရမှာဖြစ်ပါတယ်နော်မကြည့်ခင်မှာခုနမှထွက်လာတဲ့သတင်းတစ်ပုဒ်ကျွန်တော်တစ်ချက်လောက်ကြည့်လိုက်ရအောင်နော်အဲ့ဒါပါလဲဆိုတော့နိုင်ငံတော်ကြီးဘတ်ဂျက်လုံခြုံရေးမှုအနည်းဆုံးငွေကျပ်ဘီလီယံတောင်းအထက်ရှိနေကြမှာတဲ့ဘိုဘန်ကငွေဆက်ကိုအစ်စ်များစွာထုတ်ပေးထွက်ရှိလဲပတ်နေမှုပုတ်ကလိကဘန်တချို့နဲ့စီးပွားရေးအတိုင်းဝန်ကအတီးပြုဆိုတဲ့ခေတ်စ်ကတင်ထားတဲ့သတင်းလေးပဲဖြစ်ပါတယ်နော်အဲ့တော့ငွေဆက်ကိုအစ်စ်တွေများစွာရိုက်နှိပ်ထုတ်ဝေနေတဲ့ဟာတွေကဘယ်အတိုင်းတောင်သွားနေလဲပေါ့နော်စီးပွားရေးကိုဘလိုမျိုးစောက်ထုတ်ကြစီမလဲပေါ့နော်သူတို့ဘလိုပဲကဲကဲဒီအခုအချိန်ကတော်တော်လေးကိုဆိုးတဲ့အချိန်ဖြစ်ပါတယ်နော်ဒါကဒီရွှေဈေးတွေဆိုလဲတရက်ထဲမှာလည်းကို56သိန်းတက်နေတဲ့အချိန်ဒီမှာပေါ့နော်ဒီမြန်မာပြည်ရဲ့ငွေကြေးတွေอ่ะပေါ့နော်ဟိုးခေတုံးကလို့ပေါ့နော်ဒီငွေဆက်ကူတွေပယ်ဖြတ်လိုက်ပါတယ်လို့သူတို့အစိုးရအနေနဲ့သူထုတ်လိုက်တဲ့အခါမှာပေါ့နော်တချို့တွေဆိုရင်ငွေဆက်ကူကိုဆာလာအကြီးနဲ့ထုတ်ပြီးတော့ပေါ့နော်ဘဝပြတ်သွားတဲ့တာရကတွေတမိုင်းတွေအများကြီးရှိခဲ့တယ်ပေါ့နော်အဲ့တော့ဒီလိုမျိုးအခြေအနေကိုမြန်မာပြည်ရဲ့အခြေအနေဥတည်နေပြီလားပေါ့နော်ဘာဖြစ်လို့လဲဆိုတော့မအားလာကအစိုးဆုံးအကြံတွေပေါ့နော်တော်တော်လေးညက်ပတ်တဲ့ဟာတွေအကြံစီအစိုးတွေနေပေါ့နော်သူတုံးလောက်ကင်နေတယ်ဆိုတော့ကျွန်တော်တွေ့ရတယ်ပေါ့နော်အဲ့ဒီအကြောင်းကိုပြောထားတဲ့ဘိုးကြီးမျိုးစင် view ကိုကျွန်တော်တွားပြီးမှ reaction လုပ်ကြည့်လိုက်နော် view ကိုစိတ်ခွန်အားပေးလို့တဲ့အကြောင်းအရာ online တပ်ဖွဲ့တွေကိုဇွဲမလျှော့တော့ဆုံးသက်တိုက်ပွဲအတွက်အနိုင်နှွဲဖို့ခွန်အဖြစ်စီဘူးသုံးသက်ပြပြချင်ပါတယ်လိုက်တင်လက်ရှိမီဒီယာတွေမှာဒီနေ့ဟိုလေးတကျော်ဖြစ်လာတဲ့မင်းအွန်လိုင်းဟာသူ့ရဲ့အနီးကပ်တိုင်းပြည်နဲ့ပြည်ပေါ့ကျွန်တော်ပြည်ကိုကြည့်ရင်တီးပြီးတော့ညာကြီးတယောက်ပါပြပမှာအကြောက်ကွေးလေးတချောင်းခါတိုင်းဆိုရှေ့ရှေ့ကြီးကြီးရပါမယ်တဲ့အခုတော့တိတိလေးပဲရတော့သူတို့ပေါ့တဲ့အခုဖက်စစ်မင်းအွန်လိုင်းရဲ့သုံးနှစ်ကျော်ကာလတော်တည်းမှာဖက်စစ်တက်မတော်တက်ခဲ့အင်အားဟာလည်းပဲကြကွေးတီးသွားတယ်ပဲသူကြုံသေးပြီးတော့ဆိုရင်နိုင်ရှင်တက်နော်ဗျူဟာမှုလည်းပဲတတ်မှတ်မှုလည်းပဲအထီဟာဘလူနီးနဲ့တက်ကစွန့်ခွာရမလဲဆိုတာတွေးကြတဲ့အထီကိုတက်ကဖွဲ့စည်းဖို့ဟာပြည့်ရင်းသွားပြီဖြစ်တယ်လို့သူတို့သုံးသပ်ပြပါတယ်အခုလက်ရှိမင်းအောင်လိုင်ရဲ့ချင်းပြောင်းနေကိုကျွန်တော်ခမန်းကြည့်ရတာသူဟာသူ့ရဲ့အမိန့်ကိုမနာခံတော့တဲ့တိုင်းမှုတွေအဆက်အသမှုတွေချစ်ပူချုပ်တွေကိုသူဘလူနီးနဲ့မှလည်းဆက်အေးယူလို့မရအေးယူစရာလည်းအများကြီးဖြစ်လာတယ်ဆိုတော့သူ့ရဲ့ပေါ်ကြောင်ကြောင်ပေါ်ကြောင်ကြောင်ဆိုတာလက်မှာအပြေချိုးချီအဲ့ပြန်သူစင်ပြေမှာသူတက်ဖွဲ့ဝင်နေခွေးတွေနွားတွေဝက်တွေကျွဲတွေအစိမ့်တွေတည်နေကြတဲ့အချိန်မှာသူကဘာလုပ်လဲဆိုတော့ရရရသွားချီဆက်တဲ့ဖြင့်ယူကြောင်ကြောင်အလုပ်တွေကိုလှုပ်လာတာကိုပြောစကားလေးတစ်ခုမှမညီဘူးတော်ကြနေတဲ့တကြထားတော်ကြနေတန်လိုက်ဟိုတက်စစ်ကရှောက်ပြီးပါဇက်ထဲမှာအယူတယောက်နဲ့ရှောက်ပြောနေပြီးတော့သူ့ကိုသူနိုင်ငံကောင်းဆောင်မှာဟိုဆောက်ယူဆောင်မင်းထွန်းလို့ကောင်းနေရလဲမြောက်ပြင်းနေတယ်ဆိုတော့ဒါကိုသူ့နားကဗိုလ်ချုပ်တွေကတိလာပြီးတော့မင်းအောင်လိုင်ဟာစိတ်မူမှန်တော့မှာမူမှန်နဲ့မရှိတော့ဘူးသူဟာအမနဲ့တမျိုးညတမျိုးတော်ကြတမျိုးလူတမျိုးမလူတမျိုးအပြောနေတဲ့လူတမျိုးဖြစ်သွားပြီဆိုတော့သူ့မိမနာခံတော့နာခံတော့သူဟာရည်ရွယ်မယ်ဆိုရင်လည်းပတ်ပတ်လေအကုန်ကုန်မယ်တိုင်းမှာအဲ့တော့ဘာလုပ်လဲတဖြည်းဖြည်းနဲ့ဖဲမင်းတန်းရွှေလက်ထက်ကခြံထားခဲ့တဲ့မျိုးဆက်ကျွန်တော်တို့လက်ထက်ဒီပေါ့ကျွန်တော်တို့ကျွဲဒီပေါ့ရက်စီ38 38 39 40အိပ်ပဝင်းကျင်လေးပဲတဖြည်းဖြည်းဖတ်ထုတ်ပြီးတော့အရန်ကိုငယ်တဲ့သူ့ထက်6နှစ်9နှစ်ထက်ငယ်တဲ့ကောင်လေးနဲ့ဥပမာတမမူကတမမူထက်ခွန်နီရှင်နေစနေငယ်တဲ့ကောင်ကိုဒုတမမှုကိုပေးပြီးတမမှုမင်းခိုင်းတဲ့ကောင်လို့အချင်းပြေးမင်းဟာဒုတမမှုကိုတမမှုပေးမင်းကိုချိုးတဲ့ထဲမှာသူ့ဖို့မင်းကိုသူ့စကားနာခံတယ်လို့မဖြစ်အောင်သူကသူ့အချင်းချင်းကိုပြန်တမ်းပြန်ချင်းချောက်ဖို့သူ့အမိန့်ကိုယူကြောင်ကြောင်နဲ့မယူရဲဆန်စွာနာခံမဲ့ကောင်နဲ့နေရာပေးလာပြီးတော့သူဟာနောက်ဆုံးပိတ်အချင်းတွေကိုရသမျှရုံမာမှုကန့်ကုန်ကြိုးစားပြီးတော့သူ့အသက်ကိုသူ့ရဲ့အာဏာသက်ကိုဆွဲဆန့်ဖို့ကြိုးစားလာတဲ့အိသာရှိပါတယ်အဲ့တော့စိတ်ဝင်စားတဲ့ကောင်တွေတချို့တစ်ချက်လေးရှိသလိုစိတ်ပူပင်စရာကောင်းတဲ့အချို့ချက်လက်တွေရှိပါတယ်။စိတ်ဝင်စရာကောင်းတဲ့ဆိုတော့သူကအခုတက်ကြောအိုစစ်မှုထမ်းဟောင်းကြီးတွေကိုပြန်ပြီးတော့အတင်းတမစစ်မှုထမ်းမနေအမိန့်နဲ့ဆွဲခေါ်တယ်။ပြီးတော့အဲဒီတက်ကြောအိုကြီးတွေကိုပဲသူတီးတန်တရင်နေတဲ့စစ်မှုထမ်းဟောင်းတွေကိုကြီးပဲပြန်စုဖွဲ့တာတရင်နေစုဖွဲ့ပြင်ဆင်ခိုင်းထားတာရှိတယ်။ဆိုတော့သူ့ရဲ့ဂံကဒန်းနဲ့ငွေရှိသမျှထင်ရလွတ်ပြီးတော့အကောင်တွေဖော်ရနောက်မှာအခုဆိုရင်တက်ကြောအိုကြီးတွေစစ်တပ်ထဲမလို့ကျွန်တော်တို့ထွက်လာခဲ့တဲ့လူတွေလည်းအခုဆိုရင်အလိုအလျောက်ပေမိတ်ကြခံနေရတယ်။အသက်60ကျော်80နားနီးနေပြီ။တို့ရှိတို့ချင်းနဲ့ဦးမင်းမစွမ်းဖြစ်နေပြီဒီလူတွေလည်းလက်လက်အတင်းကန်ရာလူတွေအတင်းပေးအမိတ်နေအတင်းပေးပြီးတော့တေရင်းကိုဆင်ခိုင်းနေတယ်လို့ပြင်ပမှာလည်းပဲအသက်ရွယ်18 19 16ငယ်ရွယ်နှုနေတဲ့တိုင်းပြည်ရဲ့အနာကက်မျိုးဆက်တဲ့အညွန့်ဖူးလေးတွေကိုအတင်းတမစစ်မှုထမ်းခိုင်းဖန်းစီဒရကြမ်းဖန်းစီစစ်မှုထမ်းခိုင်းရှီတဲ့ပုတ်လွတ်ခွေးတွေဝက်တွေနွားတွေအစိမ့်တွေသိဆိုတဲ့ဖြင့်ဆိုပြီးတော့သူဟာရတန်တဲ့ရတိုင်းပြည်ကိုဖျက်ဆီးနေပါတယ်ဟိုဒီအပိုင်းဆိုမှချင်းပြည်နယ်ကမြို့ကြီးတွေတော်တော်များများကိုမိလုံတိုင်းဘုံမိလုံဘုံနေနဲ့ကျဲလင်းဘုံတွေနဲ့ကျဲပြီးတော့မီးလောင်တိုက်သွင်းနေတယ်ဖက်စစ်ချမ်းဖက်တက်ကရုပ်မှရက်ဆက်မှု
နော်တနည်းတစ်မျိုးမယိုးတဲ့စိုးဝါးရက်စက်မှုတွေကိုကျွန်တော်တို့ကြားသိမြင်တဲ့နေရာကျတော့တိုင်းသားအလုံးရဲ့ကိုစားဝမ်းနဲ့ကြည်ကွေးရပါတယ်ဒီကြောင့်ကျွန်တော်တို့တိုင်းသားအလုံးကိုဒီဖက်စစ်အာဏာရှင်မျိုးဆက်အာဏာရှင်မျိုးဆက်လို့ကျွန်တော်သုံးလုံးတာဟာနေဝင်းတန်းရွှေမင်းအောင်လိုင်းအဆက်ဆက်တစ်စင်းမီးတစ်ဆက်ရုံမှမှုလက်ဆင့်ကမ်းပေးခဲ့လို့ရုံမှဆုံးရက်ဆက်ဆုံးလူမဆန်ဆုံးဆိုတဲ့အလုပ်တွေကိုမင်းအောင်လိုင်းတို့အုပ်စုဆက်လုပ်လာခဲ့ကြတာဖြစ်တယ်။အဲ့တော့အာဏာရှင်မျိုးဆက်စစ်မိတ်ဆာမျိုးဆက်ဆက်ဆက်ကျွန်တော်မြမအမေကပြီးတိုင်ကွယ်ပြောတဲ့ဒီတိုင်းသားအလုံးညီရတော်ဆမကနဲ့အတူတူစူးစမ်းနိုင်မှကျွန်တော်တို့ရဲ့နောက်လာမယ့်ကျွန်တော်တို့မျိုးဖွားတော်မျိုးဆက်များဟာငြိမ်းအေးစွာနဲ့ပြည်တော်စုမှာပျော်ရွှင်စွာနေခွင့်ရကြမယ်။ဗုဒ္ဓတွေခရစ်ယာန်တွေခွဲခြားမနေပဲလူသားဆိုတဲ့စိတ်ခံကိုပဲထားပြီးတော့လူသားချင်းချင်းစီးလုံးညီညွတ်မှုနဲ့ကျွန်တော်တို့လူသားချင်းချင်းကိုပဲဒုက္ခပေးနေတဲ့ဒီစနစ်မြေကလှန်ချိုးနိုင်ဖို့ကြိုးစားကြပါဦး။ဟုတ်တယ်အာကလက်ရှိမင်းအောင်လိုင်နောက်ဆုံးချိန်အသက်ငယ်နေတဲ့အချိန်မှာကျွန်တော်တို့ပြည်တော်စုသားတွေဟာတွေ့ဝေးသို့မဟုတ်တမိုင်းရဲ့တန်ဖိုးကိုကောင်းစွာတုံ့တက်ခြင်းမပြုတ်မိဘဲနဲ့အချိန်ဆွဲဖင်တွေးနောက်နေကြကြသွားမှဆိုတဲ့တကြောင်ပြန်ပြူးခြင်းလာဖြစ်ပါတယ်အဲ့တော့ကျွန်တော်စောစောမင်းအောင်လိုင်ဖြုတ်ထုတ်တတ်နေတဲ့အကြောင်းအရာနဲ့ပတ်သက်လို့ကျွန်တော်တို့တွင်တွင်လေးတချို့ဒီလူလူစုကြားထဲမှာပြောစမှတ်ကလေးတချို့ကျွန်တော်လက်ထောက်ချခြင်းပါတယ်ဒါကတော့ဒီဒီတနေ့ရပဲတိုင်းမှုဖြစ်ကနေပြီးတော့ဖြုတ်ချပြီးအရင်အားပို့ချခံလိုက်ရတဲ့စစ်တကတော်အပတ်စဉ်38ကအဘူဂျုတ်သောတန်လိုင်းအကြောင်းပြောပါဦး။သောတန်လိုင်းဆိုတာဖန်အန်ဖန်အန်သားပြင်ဆစ်ဆစ်ကျွန်တော်ဆက်ပြောရနော်။သောတန်လိုင်းဒီစီ38အောင်စီရတက်စုခုနှစ်ကအောင်စီရတက်စုအောင်စီရတက်ခွဲရ။ဆိုတော့ကျွန်တော်ဘောက်ဆင်ကိုချ်ဆိုတော့ကျွန်တော်ဘောက်ဆင်လက်ဝဲဒီဘောက်ဆင်မော့ထိုးတဲ့အချိန်မှာသူကကျွန်တော်ကိုချ်ပါကျွန်တော်ကိုတင်ပြတဲ့လူပါကျွန်တော်နဲ့သူနဲ့တွေ့ပြီးလက်ဝဲဒီအဲလေ့ကျင့်ခဲ့ကြတာပါကျွန်တော်နဲ့သူနဲ့တစ်နှစ်ပဲချားတယ်ပေါ့သူတို့အကြောင်းမှာတစောင်းနဲ့နေခဲ့ကြတယ်ပြောအရင်ရင်းနေပါဘလောက်ဒီသူရင်းနေတယ်ဘလောက်တန်းစီရှိလဲဆိုတာခုချိန်မှာပါသူဖြုတ်ခံရလို့မကြခင်သူလည်းအေးအေးခံရတော့မှာပါစိတ်တော့မကောင်းပါဘူးပြောပြရရင်တော့ကျွန်တော်ကော့တောင်းထောင်မှာထောင်ကျနေစဉ်တုန်းကသူကကံရံတိုင်းမှုပေါ့ကျွန်တော်ကော့တောင်းထောင်ထဲမှာရောက်နေလို့ရှိရင် NLD ဆိုရလက်ထက်ပေါ့သူကတော့အချိန်နဲ့ကြည်ကစားသလားတော့မသိဘူးပေါ့ကော့တောင်းထောင်ထဲမှာဒီတက်မတော်ကိုစစ်တပ်ကိုဝေဖန်မှုနဲ့ငါနဲ့ထောင်ကျနေတယ်ကျွန်တော်စီကိုတိုင်းမှုကပါဆယ်ရီပို့ပူပါတယ်ထောင်ဝင်စားပါဆယ်ရီပို့ပူပါတယ်အခုမှကျွန်တော်ပြောတာပါသူတိုင်းမှုဖြစ်နေတဲ့ချိန်ကျွန်တော်ပြောလိုက်ရင်သူအဲ့ဒီကလေးကသူပြုတ်တာကြာပေါ့အစိတ်မကောင်းပါဘူးသူစိတ်တဲ့အခံတော့ကရင်တိုင်းသားကရင်လူမျိုးကျွန်တော်ပြောချင်တာကကျွန်တော်တို့အခုဖြစ်နေတဲ့တော်လန်ရေးကြီးဟာဗမာနဲ့တိုင်းသားတွေဖြစ်နေတာမဟုတ်ဘူးဆိုတာလက်ရှိနေပြည်တော်တိုင်းမှုကနေအခုဖေရှားအရန်အင်အားပို့ပြီးမကြခင်ကြားဖြတ်ကိစ္စနဲ့ရေးယူခံရတော့မဲ့ဘုကျုပ်သောတန်းလိုင်ဟာကရင်တိုင်းသားဖြစ်တယ်နော်အခုစစ်ရာဇဝတ်မှုမျိုးမျိုးနဲ့အမေရိကန်နိုင်ငံအပါအဝင်တရုတ်ကလည်းအခုတောင်းဆိုလာပြီးတော့ဒီနောက်ရီချွေးကုတ်ကူမှာစိုးသွားတဲ့စိုးသွားတဲ့နာမည်စိုးနဲ့ကြော်ကြားနေတဲ့ဆော့ချစ်သူဟာလည်းကရင်လူမျိုးဖြစ်တယ်။ကျွန်တော်ဥစားပဲတော်လိုင်းရေးမှာအင်မတန်နာမည်ရနေတဲ့စစ်ကောင်းဆောင်တွေဟာလည်းပဲကရင်တိုင်းသားတွေဖြစ်တယ်။အဲ့တော့ကျွန်တော်တို့ဖြစ်နေတဲ့လူ့တော်လိုင်းရေးဖက်စစ်အာဏာရှင်စနစ်အမျိုးပြတော်လိုင်းရေးဟာလူမျိုးတစ်မျိုးနဲ့တစ်မျိုးကြားဖြစ်နေတဲ့ပြဿနာမဟုတ်ဘူးဆိုတာကိုတိုင်းသားကောင်းဆောင်တွေတော်လိုင်းရေးကောင်းဆောင်တွေအခုချိန်မှာ50ပြောပါတယ်။မင်းကဗမာမို့လို့မင်းကတော့ကရင်မို့လို့မင်းကတော့ကရင်ကြားမို့လို့စသဖြင့်လူမျိုးစုတစ်ခုရဲ့အမိကိုတတ်ပြီးတော့ဆွဲကိုပြုတ်ပြီးတော့ခွဲခြားခြင်းမပြုတ်ပဲနဲ့အခုနေပြီးတော့တိုင်းမှုဖြုတ်ကန်လိုက်တဲ့အတိုင်းလူဒီကရင်တိုင်းသားဖြစ်တယ်ကရင်နာမည်နဲ့စောတန်းလိုက်ကရင်လူမျိုးကျတော့အာနာရှင်ဟာတိုင်းသားပေါင်းစုံပါဝင်လဲပတ်ပြီးတော့စနစ်တစ်ခုတည်ဆောက်တာဒီစနစ်ဆိုးကြီးကိုခြေဖြတ်ဖို့ကျွန်တော်တို့တိုင်းသားအားလုံးပဲအမင်းကဘာမှမလုပ်မင်းကိုမယုံကြည်ဘူးမင်းကတိုင်းသားမဟုတ်တဲ့ကြောင့်မင်းကိုစနစ်ကြောင့်ပဲလူတွေမဟုတ်နေတာနော်တွေးခေါ်မျိုးရှိနေသေးတဲ့မြစ်တီတော်လိုင်းခေါင်းဆောင်ဆိုဒီအောင်မြင်မှုလုံးဝမရတဲ့ရောက်တဲ့အောင်မြင်မှုရအောင်ကြိုးစားနိုင်စွမ်းမရှိတဲ့တော်လိုင်းကြီးကောင်းဆောင်တာဖြစ်လိမ့်မယ်လို့ကျွန်တော်ရဲရဲကြီးပြောရပါတယ်။အဲကျွန်တော်တို့အားလုံးကလူသားစိတ်ကိုပဲမွေးပြီးတော့လူစိတ်နဲ့ပဲလူပေါင်းလောကတာယာလှပငင်းချံလွတ်လပ်နောင်လနောင်သားတွေပျော်ရှင်စွာဖြစ်တဲ့ခင်းချင်းဖြစ်အောင်လူစွမ်းရည်ကိုပေါင်းစုပြီးကြိုးစားကြရမှာသာဖြစ်ပါတယ်။လူမျိုးစွဲတွေဘာသာစွဲတွေဘာသာစကားအစွဲတွေဒေသအစွဲတွေဆွေစဉ်မျိုးဆက်အစွဲတွေအစွဲတွေနဲ့ကျွန်တော်တို့လှုပ်လို့ကျွန်တော်တို့ရဲ့မျော်လင့်တဲ့လူဦးတော်လိုင်းအောင်မြင်မှာမဟုတ်ပါဘူး။အဲဆက်ပြောရစီဦး။တခါရပခတောင်ပိုင်းတိုင်းဟိုး sorry တောင်ကြီးရခြေပိုင်းတိုင်းစစ်တမ်းနာချုပ်ကပြီးခဲ့တဲ့လာပိုင်းတော်တွေကဖြုတ်ခံလိုက်ရတယ်လာမို့ကျွန်တော်တပတ်ဆင်လာပါကျွန်တော်နဲ့တက်စုတစုတဲ့ကျွန်တော်နဲ့ဂရင်းချင်းကရဲ့ကျွန်တော်နဲ့လေးနှစ်သာတူတူနေခဲ့တဲ့ကောင်လာမို့သူလည်းပဲဒီလိုပဲကျွန်တော်ကိုအများကြီးညီပံပို့ပေးခဲ့တာရှိပါတယ်အခုတော့ပြုတ်သွားရှာပြီကြားဖြန့်ခေါင်းစဉ်တွေပဲရေးယူထောင်ချခံရပါလိမ့်ဒီလိုပဲအခုစစ်ဘုတ်ချုပ်အတော်များများမင်းအွန်လိုင်းဟာသူခိုင်းတာလုတ်ခဲ့ပြီမဲ့သူအလိုမကျလာတဲ့ခါမှာကြားဖြန့်ခေါင်းစဉ်တက်ပြီဆက်ဖန်းဆက်ဖြုတ်မဲ့စေဘုတ်ချုပ်ဒီဇင်းတတိတန်းကြီးဘာလို့လဲဆိုတော့တလောကပီကင်းကပြန်လာတဲ့နော်ဥပိုင်ခေါင်းဆောင်သူကထုတ်ပေါ်ပြီးကလေးတရုတ်ကဇင်းပြီးသွင်းထားပြီဖြစ်တယ်အဲ့တော့သူတို့ပြောချင်တာကမင်းအွန်လိုင်းဒီသူတဲ့ဝင်မရှိတော့ဘူးငွေကြေးတွေအဆမတန်ဖောင်းပွားလာပြီဒေါ်လာဈေးတွေအခုတဟုန်တို့
တက်ပြီးတော့ကြက်ငွေတံမိုးတဟုန်လုံးကြဆင်းလာပြီရွှေစည်းတသက်တာတစ်ခါမှမကြဘူးခဲ့တဲ့ဈေးနှုန်းကိုဒီကနေ့ရောက်လာပြီ။ဘာဖြစ်လဲသူတို့ရဲ့ဒီစိုက်ဝါတံမြင်ဆက်ဝါရဖြန့်ချီမတရားသတင်းတွေဖြန့်ချီစိုက်တွေမှာဒီနေ့ဆိုဘာတက်လာလဲဆိုတော့ကုန်တယ်တွေရွှေကုန်တယ်တွေဒီ73စီကုန်တယ်တွေဆက်မှုလက်မှုလုပ်ငန်းရှင်တွေကိုဒရဂျန်ဖမ်းဆီးဖို့သူတို့တွန်းလာပြီ။အဲ့တော့ဆက်မှုလက်မှုလုပ်ငန်းရှင်တွေပြည်တွင်းမှာဆက်ရနာရှင်ကြီးတွေကောင်းတာလုတ်လာနိုင်လိမ့်မယ်ဆိုတော့မျှော်လင့်ချက်နဲ့ပဲနေနေအလိုက်တဲ့ကြည့်ပြီးတော့ချင်းနေကြည့်ဘယ်ဆိုရတဲ့တဲ့ငါရတော့ခင်းရှာမယ်ဆိုတော့ပဲလူလန်းသားပဲဖြစ်ဖြစ်အခုဆုံးပြရတာပြည်ဝမ်းဆိုတာတိုင်းပြည်ရဲ့ဝမ်းကုန်တယ်ဆိုတာပြည်ဝမ်းကိုဖောက်ဖို့သူတို့စကြိုးစားလာပါလိမ့်မယ်တပတ်ကလည်းပဲစစ်မှုမထမ်းမနေရဆိုတဲ့အမေပြန်ထမ်းလိုက်ပြီးအောက်ခြေစင်းစစ်ကိုရက်ဆက်ရုံမှာဆိုတာပြန်ပေးဆွဲလက်စားခွင့်ပေးလိုက်မင်းသားတော့စစ်မှုတန်းပေါက်တယ်အပေါက်ပပသေးကျင်တာငေါ့သိမ့်မနေရပြီမင်းဘယ်နှလားဆိုင်တာပြီအာမေဘီတဲ့တခြားရှိချုပ်ရောင်းအကုန်ထူရောင်းသူသားလေးကိုအတင်းတမပေါ်တာဆွဲပြီးသူစက်တခါတိုက်တာပေါ့နော်ဒါဒါဆက်အနာမိုင်းတွေကိုတင်းညာနဲ့ချီလက်ထိုး6လလောက်ပဲกินလို့ခွင့်ရအောင်လုပ်ပေးမယ်အာဒီပုံစံနဲ့လေသူတို့ကငွေကြေးရပြီးတော့ဆက်အနာရှင်ဝါရစနစ်ကြီးကိုဆက်လက်လဲပတ်ဖို့သူတို့ဒီမှုကိုတုံ့ပြန်ကြတယ်အဲ့တော့ပြောချင်တာကကိုသားလေးစစ်မှုမထမ်းရဖို့အရေးလက်ပေးလိုက်မယ်မိသားစုသူစုညာ तू ကတင်း300 तू ကတင်း300စသည်ပေးလိုက်ဒါကလေပဲပြွင့်ရင်ပြောရင်တော့တိုင်းပြည်ကိုစစ်ကြုံထဲမှာတက်တန်းပိုရှည်အောင်စိတ်မပါတော့လည်းပဲထောက်ပံ့ပေးလိုက်တဲ့ဆရာရှင်တက်ဆိုးရှိရေးလက်ပါစီတဲ့မှာပါသွားတာပေါ့ဒါကစစ်မှုမထမ်းမနေရဆိုတဲ့ဟာကိုမချောင်ရှားနိုင်မချောင်ကျင်ပဲငွေချင်းနဲ့လက်ထိုးပြီးတော့ကိုသားကိုကင်းလွန်လုပ်မယ်ဆိုတဲ့လူဒန်းစားလက်ရှိတမိုင်းတရခံပြစ်ဖြစ်လာတဲ့ပေါ့ဒါကတစ်ချက်နော်စောစောကစစ်ဘုတ်ချုပ်တွေအချင်းချင်းလဲဇတုသားစားပြီးတော့အခုဆိုရင်ချိတ်ပေးလိုက်တယ်အောင်လင်းထွန်းဆိုရင်ဒူကဝေးဒူဝင်ကြီးအောင်လင်းထွန်းဆိုရင်ကျွန်တော်ဘိုးလုံးတော့နီးပြသူလည်းပဲအခုတက်သားဆင်းနဲ့ရှော့ချခံလိုက်ပြီးတော့ထောင်သွင်းကျင်းကြခံရတယ်။မိုးကြော်သူကလောက်ကင်ဓကဆောင်မှုကျွန်တော်နဲ့တခွဲတခွဲတဲ့လူလည်းအခုထောင်ထဲမှာတသက်တကြွလာမသိဆိုသဖြင့်မင်းအောင်လည်းဟာသူခိုင်းလို့ရတဲ့လောက်ချိန်မှာတော့ရရဆက်ဆက်ပက်ပက်ဆက်ဆက်ဆရာဇွဲပဲဖြစ်ဖြစ်လူမျိုးတွေတက်ဖြစ်မျိုးပဲဖြစ်ဖြစ်ခိုင်းခဲ့ပြီးတော့သူအကြနာတော့မဲ့ချင်းသူ့ဘော်ကအဖြစ်တွေစုပုံကြလာတော့ချင်းမှာအဖြစ်တွေကိုဖြန့်ခွဲနိုင်မှုအတွက်ထိုးကျွေးတာကျေကိုလည်းထိုးကျွေးပြီးကြားဖက်ခေါင်းစင်တိုင်းထိုးကျွေးပြီးစုပုံကျွေးလည်းထိုးကျွေးပြီးဟိုလာမိုးတို့ထိုးကျွေးပြီးစောဒန်လိုက်ထိုးကျွေးပြီးပြနဲ့သူကသူ့လူသူပဲပြန်ထိုးကျွေးမယ်နောက်ဆုံးသူတက်ဆိုးရှည်တဲ့ရလက်ထိဆွဲကျွေးအဲ့တော့ဂိတ်ဆုံးမှာပိတ်ဖုံးနေပြီချစ်ဖို့နော်ကုန်စင်းလုံးတွေလည်းစာမတန်တက်နေသလိုတခိုင်ပြင်းနေချင်းပြင်းနေစစ်မြေပြင်မှာလည်းပြည်သူခုခံတွန်းလှန်စစ်တိုင်းသားတွေစစ်တွေဟာမြို့ပြကြသွားပါစေဖက်စစ်အာဏာရှင်စနစ်ကွယ်ပြောက်သွားဖို့သာအဓိကဆိုတဲ့ပြည်သူတရလုံးရဲ့ငါမြို့ငါအိမ်ငါအိမ်တိုင်ပဲကြံပေးစီခြံတိုင်ရဲ့ပမာဏပဲကြံပေးစီပြန်တီဆောက်မယ်ငါတို့ညီမဟစစ်စနစ်လုံးဝမကျွင်းကြံစီရဆိုတဲ့ပြင်းပြတဲ့ခိုင်မာထက်တဲ့ပြည်သူရဲ့ယုံကြည်ချက်ကြောင့်မြို့တွေတာကျခံပြီးတော့ဖက်စစ်ကြံပဲဝါရကိုပြည်တော်စုနယ်မြေတရားလုံးကအိုက်ထုတ်ဖို့ကြိုးစားလာတာအခုဆိုရင်နိုင်ငံတကာသူတို့ပြည်အင်္ဂလန်လိုနိုင်ငံတွေကထုတ်ပြန်လာတဲ့တော်လန်ရေးအင်အားစုတွေရဲ့တိမ့်ပတ်ဆိုးမှုနိုင်ပြီးတဲ့နယ်မြေပမာဏမြေပုံကြီးလိုက်ခြင်းအဖြစ်ဖက်စစ်ကြံဖက်လက်ပါစီတွေဆိုးမှုနိုင်တဲ့ကျွန်တော်တို့တိုင်းပြည်ထဲမှာကွက်ကွက်လေးပဲကြံပါတော့တယ်ကွက်ကွက်လေးပဲကြံပါတော့ပဲသူတို့ထိမ့်ချုံနိုင်တဲ့နေရာဆိုလို့ဒါတော့ကွက်ကွက်လေးပဲကြံတော့တဲ့ဖက်စစ်မင်းအောင်လိုင်းနောက်ွယ်မှာဘယ်လာရုစ်လိုရုရှားလိုကမ္ဘာမိတ်ဆာနိုင်ငံတချို့အထောက်ပံ့နဲ့သူတို့အသက်ဆက်ရှင်နိုင်ကောင်းရှင်နိုင်ပြီမဲ့သူတို့ရဲ့အသက်ဆက်ရှင်ခွင့်ဟာဆက်ရှင်နိုင်တော့မဲ့အချိန်ဟာတိတ်တူတောင်းသွားပြီဖြစ်တယ်အခုကြားဖြတ်ကိစ္စအပါဝင်မြောက်ရီကိစ္စအပါဝင်အခုဆိုရင်စစ်ကောင်စီနဲ့ဘလူးပလဲလို့အကြမ်းဖက်နဲ့ဘလူးပလဲလို့ပြီးတိုင်းသားတွေကိုဝင်ရောက်ဈေးကစားပြီးကိုကျိုးစည်းဝါချဲလဲမယ်ဆိုတဲ့taxing ရှင်နဝတ်တော်သူတိုင်းပြည်ကထွက်ပြေးရတော့နေတာပြန်ဖြစ်တယ်။ဒါလည်းအင်းကြီးနိုင်ငံကြီးရဲ့ပြောင်းလဲမြန်လာတဲ့ကမ္ဘာနိုင်ငံအခြေအနေပေါ်တုံ့ပြန်မှုပုံမှာမြန်မာနိုင်ငံကြီးပေါ်ကလည်းထိုင်းနေဆက်၊ကရင်၊ကရင်နီကျွန်တော်တို့နေဆက်တွေကလည်းတက်ရောက်မှုတွေအမတန်ပြောင်းလဲလာဖို့ရှိပါတယ်။အဲ့တော့ဘာပဲပြောပြောကျွန်တော်တို့ရဲ့ new dollar ရေးအောင်ပွဲပြီးမဝေးတော့တဲ့လက်ကမ်းမှာရှိတယ်ဆိုတော့လုံးဝ dead sure တေးထားတယ်။မဝေးတော့ဘူး။သို့တော့ဝေးအောင်လှုပ်ချင်နေသေးတဲ့လူဝေးနိုင်မယ်တည်တည်ရဲ့နဲ့ဒီလမ်းဟောင်းလမ်းအိုလမ်းလွဲကိုဆက်လျှောက်ချင်တော့သူဝေးနေမှပူโจစီးပွားဆက်ရမယ်ဆိုတဲ့တော်လိုင်းလုံစားသမားတချို့ ਨੇ လူမျိုးစွဲဒေသစွဲကိုပဲချေတီးပြီးတော့တနိုင်ငံလုံးအတွက်ကိုမစ조사ရည်တည်ဘူးဆိုတဲ့လူတချို့ကြောင့်ကြာကောင်းကြာနိုင်ပေမဲ့အဲသူတို့ဒေသအမြင်မှန်ရပြီးပြင်ဆင်လာရင်တော့ကျွန်တော်တို့ညီမနော်ညီမပြီးမယ်အမြန်ရောက်ရှိလာမှာဖြစ်ပါဒါကြောင့်ဂိတ်ဆုံးမှာမြေအောင်လိုင်းအုပ်စုပိတ်ဖုံးနေပြီဖြစ်တယ်ကျွန်တော်တို့အားလုံးစူးစိညင်ညွတ်မှုနဲ့ကျွန်တော်တို့အားလုံးဆိုတဲ့မှာတိုင်းရင်းသားအားလုံးလည်းဖြစ်တယ်လို့တိုင်းပြည်ကိုကောင်းစားစီခြင်းနဲ့စိတ်နဲ့ရတဲ့တမန်နေရာပေါင်းစုံကကြိုးစားနေတဲ့ဝန်ထမ်းတွေ CDM တွေနော်အားလုံးနဲ့ပေါင်းစုပြီးကျွန်တော်တို့ခုချိန်မှာညီညွတ်တဲ့ဆွမ်းပကားနဲ့ကြံ့နာတည်ကြတဲ့တင်းနီကဗျူဟာတွေနဲ့တမိုင်းကပေးရလာခဲ့တဲ့သင်ခန်းစာတွေကိုအကောင်းဆုံးဖော်ထုတ်ချက်သုံးသက်ချက်တွေနဲ့ကျွန်တော်တို့ရဲ့2025ကို
ပလူပြင်းစင်ဖြတ်ကြော်မလဲကဘာကဆွေးရည်နေတဲ့အခြေအနေဒီပေါ်ပေါ်လာနိုင်ခြင်းမရှိအောင်ဘလူပြင်းစင်မလဲကဘာကမျိုးလင့်ထားတဲ့ဓမ္မရဲ့တည်ငြိမ်အကျဉ်းတော်အနာဂတ်ကိုဘလူဝိုင်းဝန်းပုံဖော်မလဲဆိုတာကိုခေါင်းဆောင်တွေခုချိန်မှာပြပြတာတာရေရေရင်ထုတ်ဖို့ဆွေးနွေးဆွဲခေါ်စီစဉ်တဲ့နယ်လို့ကျွန်တော်အနေနဲ့တင်ပြချင်ပါတယ်အခုလက်ရှိအခြေအနေတိုင်းကိုစုဖွဲ့ကိုဦးဒီယာက
င်နွားကွဲရင်ကြားဆွဲမယ်ကြားဆွဲမယ်အစင်မရောလာသည်တွေးခွဲမယ်အချင်းကြားရှိအောင်လှုပ်ဆောင်မယ်ပြီးတော့အခုဒီကျွန်တော်တို့မြေဆုံစီမံကိန်းကိုတရုတ်နဲ့ပြန်ပြီးတော့ဒီသဘောတူမယ်ဆိုတဲ့ပုံစံမျိုးထုတ်လာပြီးတော့ကချင်းပြည်နယ်မှာတရုတ်ရဲ့စီးရီးရွာစစ်ဖက်မှုပေါ်ပေါက်လာအောင်လမ်းခင်းနေတယ်သူရဲ့ရုပ်မှာပတ်သက်တဲ့အကြမ်းစီးတွေပေါ်ပေါက်လာနိုင်ခြင်းမရှိအောင်ကျွန်တော်တို့အားလုံးကကြိုတင်ကြွက်ကြော်မြင်ပြင်ဆင်နိုင်ဖို့လိုတယ်လို့တင်ပြရင်းနဲ့ကျွန်တော်တို့အားလုံးညီညွတ်ကြပါကျွန်တော်အားလုံးကြိုးစားကြမယ်ကျွန်တော်တို့ရဲ့မနက်ဖြန်တွေအတွက်ကိုလက်ပြလုံသောလူတွေဖြစ်အောင်ဒီနေ့ကိုအကောင်းဆုံးအသုံးချကြမယ်လို့ကျွန်တော်ကိုယ်တိုင်လည်းဂရီပင်းရင်မိတ်ဆွေအားလုံးနှုတ်ဆက်လိုက်ပါတယ်တော်လန်ညာချမ်းဖြစ်ကြပါစီโอเคဒါကတော့ဘွေးနေမျိုးစင်ပြောသွားတဲ့ video ဖြစ်ပါเนาะရန်ကောက်ပါเนาะအခုဆိုရင်ဒီတော်လိုင်းရရတယ်တော်တော်ကြီးအောင်မြင်မှုတွေရနေပါเนาะဒါပေမဲ့ဒီခုနပြောသွားတဲ့လူတစုကြောင့်ပါเนาะမကြန့်ကြတယ်မကြန့်ကြတယ်ပါเนาะအဲ့တော့တော်လိုင်းရအမြန်ပြီးဆုံးတဲ့နီးရတော့ခုနသူပြောသလိုပါเนาะတချို့တွေကဒီပြည်သူတွေကပါเนาะဒီအိမ်တိုင်းပဲကြံကြံပါစေပါเนาะအဲ့လိုမျိုးစိတ်တဲ့ねတိုက်ခတ်တဲ့အခါမှာပေါ့နော်အောင်မြင်မှုတွေရရှိလာဖြစ်ပါနော်ရခိုင်မှာဆိုရင်လည်းအေအေကတော့အပြည့်ပြောထားတယ်ပေါ့နော်မြေကြီးပဲကြံရရပြီပေါ့နော်ကြံတာဘာမှမကြံနဲ့မြေကြီးပဲကြံရပြီဒီအာနာရှင်ကိုအဆုံးတိုက်မယ်ဆိုတော့ဆုံးပြည့်ချက်ခိုင်ပါတဲ့ဟာမျိုးနဲ့တိုက်တဲ့အတွက်ပေါ့နော်သူတို့အောင်မြင်မှုတွေရရှိနေတာလည်းဖြစ်ပါနော်ဟုတ်ကဲ့ဗီဒီယိုအစားဆုံးကြည့်ပြီးတော့ကျေးဇူးတင်ပါတယ်နော်ဗီဒီယိုကဒီလောက်ပါပဲနောက်ထပ်သတင်းတစ်ပုဒ်နဲ့ကျွန်တော်ပြန်ပြီးတော့တွေ့ကြမယ်နော်